ကြည့်လိုက်ခွဲချွေပြီးွားတယ်ပြောရတတ်တာလေစိတ်နှုတ်မှန်ကန်တဲ့စိတ်ချပြေကုန်ပြလမ်းတော့လေနောက်ခိုင်လမ်းတော့ကသမာဓိရှိတိုင်းကိုမရောက်နိုင်ရတော့ချွေဝင်နေဆိုသမာဓိကိုလာတကယ်စိတ်တိုင်းကြမယ်ဆရာပရိသတ်တွေပထမဆုံးပြောချင်တာဖရာပရိသတ်တွေကိလို့စကားတွေကို အဲကျေးဇူးတင်တယ်နောက်တစ်ခုကကျတော့အခုထားရမှာဖြစ်တဲ့အတွက်ကြောင့်ပေါ့နော်ဒီလိုအနေနဲ့နောက်ထပ်လုပ်မဲ့လုပ်ငန်းတွေရှိပါတယ်အဲထိုင်းမြန်မာပူးပေါင်းပြီးတော့ပေါ့နော်အာချွတ်တစ်ပြင်ဒရိုက်တာနဲ့ပြန်တဲ့အဲလိပ်ပြာဆက်အိမ်နံပါတ်မြေကိုလည်းအပိုင်းမြေကိုလည်းဆောင်ပေးပါလို့ဒီလိုကြိုးစားနေပါတယ်ဟုတ်ကဲ့တခြားသောတွဲပြီးတော့လုပ်ဖို့စီစဉ်နေလဲအများကြီး ကြိုးစားနေပါတယ်အတက်တွေလည်းထပ်ပြီးတော့ဖြစ်လာမယ်လို့လည်းမျှော်လင့်ပါတယ်ရှင့်ကျွတ်ကြိုးစားနေပါတယ်အမြန်ဆုံးပုံဖော်နိုင်အောင်ပါဒါပေမဲ့အချိန်လေးခဏတော့စောင့်ပေးပါအချိန်ကယူရမှာနည်းနည်းလိုတယ်ပေါ့နော်အဲဒါကြောင့်မလို့ပါဟုတ်အဓိကကတော့ဘယ်လိုဖော်မလဲပရိသတ်ကလည်းဟိုထရန်ပြောင်းလာတယ်လို့ပဲပြောရမလားပေါ့နော်ပရိသတ်ကလည်းတိတ်ချာချာစကားကောင်းလေးတွေကိုအားပေးတယ်ကြိုက်တယ်ဆိ
อ๋อบล็อกคอมเลยอะติတွေพันดีอีเป็ดเป็ดแต่ปอเนาะเอปริตักก็เลยปูပြီးတော့လက်ခံတယ်ကိတို့ကလည်းစူးစားတယ်ပေါ့ဟုတ်နံပါတ်1မှာတော့ကိကအမေဖြစ်ချင်မှာဖြစ်တော့မယ်ထင်တယ်ဟုတ်ကဲ့အဲတိုင်းပြည်သူတွေကဟိုပေါ့เนาะသူတို့အပေးတာလည်းအရန်ကိုပြောရပါတယ်ကိတို့ရုပ်ရှင်တော့ပြတဲ့အချိန်မှာလည်းထိုင်းရပြည်သူတွေလည်းလာအားပေးကြတယ်အများရန်လည်းဒီ Facebook မှာလည်းလာပြောကြတယ်ပေါ့เนาะအဲဆိုတော့အရန်ဝမ်းသာပါတယ်သူတို့တို့လည်းဟိုဘလိုပဲဖြစ်ဖြစ်အဲ့လိုမျိုးအမြဲအားပေးနေရတော့လည်းကျေးဇူးတင်ပါတယ်မြန်မာပြည်သူတွေကိုလည်းကျေးဇူးတင်ပါတယ်လို့နံပါတ်1ကိုလည်းကိကပို့ပြီးတော့ညွှန်မှန်းထားပါတယ်ဟုတ်ဒီအတွေ့အကြုံတွေနဲ့ပဲပြန်ပြီးတော့ရိုက်ခေါ်တာအဲ့ဒါတော့ secret ပေါ့ဟုတ်ဟုတ်တိန်နေဘောကပန်ရုပ်ရှင်ကချင်းတောင်မှာရိုက်တဲ့အပိုင်းနေပြီးသွားပြီပေါ့နော်အခုကဟိုဟာရန်ကုန်မှာရိုက်မဲ့စီးနေကြတာပေါ့ဇက်ကတော့မပြီးသေးပါဘူးရိုက်တာဟုတ်ကဲ့အခက်ခဲကတော့ပင်မန်းအရင်ပင်မန်းနဲ့လမ်းတွေလည်းစိုးရပါတော့ပင်မန်းကတော့အခက်ခဲတော့အခက်ခဲလို့တော့ပြောလို့မရဘူးဒါပေမဲ့အဲဘယ်လိုခေါ်မလဲကိုမရောက်ဘူးတဲ့နေရာအစ်စ်မှာဟိုရိုက်ရတာဆိုတော့ရိုက်ကူးရေးအခက်ခဲလေးတွေပြီးတော့ရာသီဥတုအခက်ခဲလေးတွေလမ်းကတော်တော်ကျန်းမာတယ်ကျန်းတာမှအဲ့လိုဟိုမြေတွေပါတွေပြိုတဲ့အခြေအနေထိရောက်တယ်ပေါ့အဲ့တော့ကိတူကတစ်မျိုးပြီးတစ်မျိုးပြောင်းရိုက်တဲ့အခါကျတော့အနေရတော့နည်းနည်းများတာပေါ့နော်အဲ့လိုမျိုးလေးခက်ခဲတွေကတော့ရှိတာပေါ့ဟုတ်မင်းသားလည်းအရင်အဆင်ပြေတယ်မင်းသားကအရင်ကိုအရင် talented ဖြစ်တဲ့လူငယ်ပေါ့နော်နောက် future မှာလည်း तू ကအများကြီးဖြစ်လာနိုင်တယ်လို့လည်းကိထင်ပါတယ်ပြီးတော့ तू idea လေးတွေ तू ရဲ့ concept လေးတွေကကောင်းပါတယ်ဟုတ် तू လည်းအရင်လည်းစူးစမ်းပါတယ်ဟုတ်ကိ तू နဲ့အလုပ်တွဲလုပ်တဲ့အခါမှာမင်းတမမောင်က तू ကဟိုနိုင်ငံသားမှလည်းတက်ခဲတော့ तू မှဘယ်လိုခေါ်မလဲအသက်တွေအများကြီးတွေ့ရတယ် idea လေးတွေကလည်းလက်ဆက်တယ်ပေါ့နော်အဲ့တော့အဲဘယ်လိုခေါ်မလဲအစ်တမျိုးတော့ပြိသက်နေနဲ့ရမှာပါဟုတ်ကဲ့ကင်မနေ့ရမှရန်ကုန်ကိုပြန်ရောက်တာပါအဲ့တော့ဒီနေ့ကင်ဒီပွဲတက်မယ်နောက်ထပ်ပွဲတစ်ပွဲထပ်တက်ရမယ်ပြီးတော့ကင်အလုပ်တွေဒီနေ့မီတင်တွေရှိတယ်ပေါ့နော်အဲ့ဒါလေးပြီးတာနဲ့မနေ့ပြန်တိန်တွေဘောကပန်ရုပ်ရှင်ကိုလက်ကျန်နေရန်ကုန်မှာထည့်ရိုက်ပါမယ်ရှင်ခုနကကင်ပြောခဲ့သလိုပဲပေါ့နော်မြန်မာတွေလည်းမြန်မာအမှုပညာသမားတွေအကုန်လုံးcreation ဘိုင်းကိုအကုန်လုံးကလည်းအခုအားကောင်းလာတယ်ဒါလည်းဝမ်းသာစရာပဲအခုထိုင်းမြန်မာပေါင်းရိုက်တာလည်းအကုန်လုံးကစူးစမ်းကြတယ်ဘလို့ပဲဖြစ်ဖြစ်မြန်မာပဲရိုက်ရိုက်ထိုင်းနဲ့ပဲပေါင်းရိုက်ရိုက်အဓိကရုပ်ရှင်ကားကောင်းတစ်ခုဖတ်ဖို့အတွက်အားလုံးကစူးစမ်းကြတယ်ပေါ့နော်အဲ့တော့ပြိသက်တွေကိုကစ်တို့တွေအကုန်လုံးကလည်းအကောင်းဆုံးပဲပေးခြင်းတယ်အဲ့အကောင်းဆုံးစူးစမ်းနေကြတယ်ပေါ့ဘလို့ပဲဖြစ်ဖြစ်ဒါကနောက်ဆုံးကြဒီပူတာပဲစိုက်တာပေါ့နော်ပြိသက်တွေအတွက်ပြိသက်တွေကားကောင်းကောင်းကြည့်ရဖို့ဒီရုပ်ရှင်ရုပ်ရှင်လောကပို့ပြီးတော့တိုးတက်လာဖို့ပဲအကုန်လုံးကမျောလင့်ပြီးတော့ရိုက်ကြတာပေါ့နော်ပြီးတော့ဒီမှာမြန်မာပြည်မှာပြမယ်ပြတခြားနိုင်ငံတွေမှာလည်းပြမယ်တဖြည်းဖြည်းနဲ့ပြောင်းလာဖို့အတွက်စူးစမ်းနေတယ်ပေါ့ဟုတ်ကဲ့ပါဟုတ်အဲကိတို့စူးစမ်းနေတယ်အမြန်ဆုံးတော့မလုပ်ဘူးပေါ့နော်အချိန်အများကြီးယူရမယ်အချိန်အများကြီးယူပြီးတော့မှပဲဒီတတိချာလေးပြင်ဆင်ပြီးမှပဲရိုက်ချင်တယ်ဆိုတဲ့အတွက်ကြောင့်ဟို timeline ကတော့တခြားပြောလို့မရသေးပါဘူးစူးတော့စူးစမ်းနေပါတယ်ရိုက်ဖြစ်ဖို့